စေမည်ဒီဝကံပြည်သူများအတွက်မှန်ကန်တဲ့တည်းချက်လက်တွေချိန်တဲ့တည်းကြီးအာနာရှင်ကိုမြစ်ဖြတ်ပြီးဉာဏ်ပညာလေးတကားရဲ့စိတ်ဓာတ်ကိုအားတို့ဝိုင်းကြိုးစားနေသည် PVTV တန်တူအာလူညီများရဲ့ငါတို့ရဲ့အခွင့်အရေးဒီနေ့ကဘဝနဲ့ရှိရကြိုးရန်စုံများတာဆိုတဲ့Mama, ya algone doye me udole ye. Democracy ashiye doye doye. Democracy ashiye doye doye. Anarchism tajoye doye doye. Anarchism tajoye doye doye. Yeobo awyami yeobo awyami yeobo awo awyami.ချိတ်ဆက်ရောက်ရှိရစေမည်ဒီမှာကံပြည်သူများအတွက်မှန်ကန်တဲ့တည်းချက်လက်တွေချိန်နေပြီဘယ်လိုဒီအာနာရှင်ကိုမြစ်ပြတ်ပြီးဉာဏ်ပညာလေးတကားရဲ့စိတ်ရဲ့ကိုအားတို့ဝိုင်းကြိုးစားနေပြီPVTV PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖတ်မှုသိရှိပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းBNရဲ့တွေ့ကကင်းဝေးပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထန်ရီရာအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့အခွန်ကောက်ခံတာနဲ့မျှဝေသုံးစွဲမှုဆိုင်ရာမူဝါဒတွေအရပြည်내ရဲ့ ERO တွေတိုင်းဒေသကြီးကပအဖတွေနဲ့ပကဖတွေစီယာယီလွှဲပြောင်းပေးတဲ့အမိန့်ကြေညာစာကိုလက်စနဲ့စွမ်းရင်ဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရလျှက်စစ်နဲ့စွမ်းရည်ဝန်ကြီးဌာနကအခွန်ကောက်ခံတာနဲ့မျှဝေသုံးစွဲမှုဆိုင်ရာမူဝါဒတွေအရပြည်내ရဲ့ ERO တွေတိုင်းဒေသကြီးကပြည်သူ့အုပ်ချုပ်ရေးအဖွဲ့နဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေစီယာယီလွှဲပြောင်းပေးတဲ့မိန့်ကြေညာစာကိုမတ်လ16ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာခဲ့ပါတယ်။ရင်းနှီးလက်ရတင်ဆိုင်ရာဥပဒေနဲ့နည်းဥပဒေတွေမှာတိုင်းဒေသကြီးအစိုးရအဖွဲ့ဒါမှမဟုတ်ပြည်내အစိုးရအဖွဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ရတိုင်းဦးစီးအဖွဲ့ဒါမှမဟုတ်ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသဦးစီးအဖွဲ့တို့ကိုရင်းနှီးလက်ရတွင်တူးဖော်ထုတ်လုပ်တာတိုးလှောင်တာတည်ယူပို့ဆောင်တာချက်လုပ်တာရောင်းချတာတို့နဲ့ဆက်လျင်းပြီးတော့တာဝန်နဲ့လုပ်ပိုင်ခွင့်တွေကိုပေးအပ်ထားတယ်လို့ဖော်ပြထားပါတယ်။ရေနံနဲ့ရေနံထွက်ပစ္စည်းဆိုင်ရာဥပဒေအခန်း၄ပုံမှန်၈ပုံမှန်ခွဲကကြီးအရ
ရေနံနဲ့ရေနံထွက်ပစ္စည်းဆိုင်ရာဥပဒေအခန်း၄ပုံမှန်၈ပုံမှန်ခွဲကာကြီးအရရေနံနဲ့ရေနံထွက်ပစ္စည်းတစ်မျိုးမျိုးကိုချက်လုပ်တာဖြတ်တန်းတည်ယူတာပိုက်လိုင်းနဲ့တည်ယူပို့ဆောင်တာဖြန့်ဖြူးရောင်းချတာစစ်ဆေးတာစမ်းသပ်တာတို့နဲ့သက်ဆိုင်တဲ့လိုင်စင်တွေထုတ်ပေးတာကိုလျှက်စစ်နဲ့စွမ်းရည်ဝင်ကြီးဌာနကပြုလုပ်ဖို့ပုံမှန်ကိုအရရေနံနဲ့ရေနံထွက်ပစ္စည်းတစ်မျိုးမျိုးကိုတည်ဆောင်တဲ့မော်တော်ယာဉ်ရေယာဉ်နဲ့တွဲတွေကိုလိုင်စင်ထုတ်ပေးတာကိုပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝင်ကြီးဌာနက၎င်းပုံမှန်30အရာတိုးလောင်ကန်နဲ့တိုးလောင်ရုံးတွေအတွက်တော်လောင်ခွင့်လိုင်စင်ထုတ်ပေးတာကိုတည်ရန်စာတာနဲ့တဘာပတ်ဝန်းကျင်ဝင်ကြီးဌာနတို့ကလှုပ်ဆောင်ပေးနေပါတယ်။တိုင်းဒေသကြီးအစိုးရအဖွဲ့သို့မဟုတ်ပြည်내အစိုးရအဖွဲ့သို့မဟုတ်ကိုယ်ပိုင်အုပ်ချုပ်ခွင့်ရတိုင်းဦးစီးအဖွဲ့သို့မဟုတ်ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသဦးစီးအဖွဲ့တို့ကိုပေးအပ်ထားတဲ့တာဝန်နဲ့လုပ်ပိုင်ခွင့်တွေကိုဂျာကာလာမှာပြည်내များရှိ ERO တွေနဲ့တိုင်းဒေသကြီးရှိပြည်သူ့အုပ်ချုပ်ရေးအဖွဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တို့ကိုအဲ့ဒီဥပဒေနဲ့new ဥပဒေမှာပေးအပ်ထားတဲ့တာဝန်တွေကိုဆောင်ရွက်နိုင်ဖို့ယာယီတာဝန်လွှဲပြောင်းပေးအပ်ထားတယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်ကြီးရွာ73စီအယောင်ဆိုင်ရေးနဲ့ပတ်သက်ပြီး4ရက်6လ2020ရက်စွဲပါကြီးရွာ73စီဆိုင်လိုင်စင်ဆိုင်ရာအမိန့်အမှတ်3-2020အရာလိုင်စင်အသစ်လျှောက်ထားခြင်းနဲ့တက်တန်းတိုးခြင်းတွေကိုယာယီရပ်ဆိုင်းခဲ့တယ်လို့ဆိုပါတယ်။လုပ်ပိုင်ခွင့်တွေကိုပြည်내တွေက ERO တွေတိုင်းဒေသကြီးကပြည်သူ့အုပ်ချုပ်ရေးအဖွဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေဆောင်ရွက်ဖို့ယာယီလွှဲပြောင်းပေးအပ်လိုက်တဲ့ဆိုတာနဲ့အခွန်ကောက်ခံမှုတွေကိုဂျာကာလာဒေသန္တရအုပ်ချုပ်ရေးဖော်ဆောင်ရာမှာအခွန်ကောက်ခံခြင်းနဲ့မျှဝေသုံးစွဲမှုဆိုင်ရာမူဝါဒနဲ့အညီဆောင်ရွက်သွားမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားတာကိုတွေ့ရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့အလုသမားရေးရာနစ်နာမှုအချက်အလက်ကောက်ယူရေးနဲ့တိုင်ကြားမှုရန်နေရမှာပူးပေါင်းဆောင်ရွက်နိုင်ရေးအတွက်အလုသမားဝင်ကြီးဌာနကကြေညာချက်ထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာအလုသမားရေးရာနစ်နာမှုအချက်အလက်ကောက်ယူရေးနဲ့တိုင်ကြားမှုရန်နေရမှာပူးပေါင်းဆောင်ရွက်နိုင်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရအလုသမားဝင်ကြီးဌာနကဒီကနေ့ရက်စွဲနဲ့ကြေညာချက်အမှတ်3/2022ကိုထုတ်ပြန်ကြေညာခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအလုသမားဝင်ကြီးဌာနကတာဝန်ယူဆောင်ရွက်နေတဲ့အလုသမားရေးရာနစ်နာမှုအချက်အလက်ကောက်ယူရေးနဲ့တိုင်ကြားမှုရန်တရားတို့မှာအလုရှင်တွေအလုရှင်အဖွဲ့အစည်းတွေအလုသမားအဖွဲ့အစည်းတွေနဲ့အလုသမားရေးရာဆောင်ရွက်နေသူတွေရဲ့ပူးပေါင်းဆောင်ရွက်မှုများလိုအပ်လျက်ရှိတဲ့အတွက်ပူးပေါင်းပါဝင်ဆောင်ရွက်နိုင်ဖို့အခုလိုကြေညာချက်ထုတ်ပြန်ခဲ့တာလို့ဆိုပါတယ်ကြေညာချက်ထဲမှာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာနိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုစစ်တပ်ကတရားမဝင်အဓမ္မသိမ်းယူခဲ့တာကြောင့်တိုင်းပြည်ရဲ့စီးပွားရေးလူမှုရေးပညာရေးနဲ့ကျန်းမာရေးစတဲ့ကဏ္ဍအသီးသီးမှာအဘက်ဘက်ကရွရွင်းခဲ့ရပြီးတော့နိုင်ငံတော်ဝန်ကတိုင်းရင်းသားပြည်သူတွေစီးပွားရေးလုပ်ငန်းရှင်တွေပြည်တွင်းပြည်ပအလုပ်သမားတွေအနေနဲ့လူမှုစီးပွားရေးဥပဒေပါအခွင့်အရေးတွေကိုထိခိုက်နေတာဆုံးရှုံးလျက်ရှိတယ်လို့ဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရအလုသမားဝင်ကြီးဌာနအနေနဲ့နိုင်ငံတော်ရဲ့လူစွမ်းအားအရေးအမြစ်တွေပြုစုပြောင်းထောင်ရန်ပြည်တွင်းပြည်ပကအလုသမားတွေကိုကာကွယ်စောင့်ရှောက်ရန်အလုရှင်တွေနဲ့အလုသမားတွေရဲ့ရပိုင်ခွင့်နဲ့အကျိုးခံစားခွင့်တွေကိုဥပဒေနဲ့အညီမှန်မှန်ကန်ကန်ရရှိခံစားစေရန်လုပ်ငန်းခွင်အေဂျင့်တရားပြီးတော့ကုန်ထုတ်စွမ်းအားတိုးတက်မြင့်မားစေရန်ကနိုင်ငံတော်ရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်မှုကိုအထောက်အကူဖြစ်စေရန်အဓိကဆောင်ရွက်ပေးရတဲ့ဝင်ကြီးဌာနဖြစ်တယ်လို့ဖော်ပြထားပါတယ်။ဆန္ဒရှင်လောက်မှာထိခိုက်နေနာဆုံးရှုံးလျက်ရှိတဲ့လုပ်ငန်းရှင်အလုပ်သမားတို့ရဲ့ဥပဒေပါရပိုင်ခွင့်နဲ့အကျိုးခံစားခွင့်များရရှိစေရန်အလုပ်သမားရေးပြဿနာတွေနဲ့လုပ်ငန်းခွင်ဘေးအန္တရာယ်ကင်းရှင်းရေးနဲ့ကျန်းမာရေးဆိုင်ရာကိစ္စရပ်တွေကိုညှိနှိုင်းဖြေရှင်းဆောင်ရွက်ပေးနိုင်ရေးတို့အတွက်ခိုင်မာအားကောင်းတဲ့အလုပ်ရှင်အလုပ်သမားဆက်ဆံရေးတိစောက်ရန်နဲ့ဆန္ဒရှင်လောက်မှာထိခိုက်နေတာဆုံးရှုံးလျက်ရှိတဲ့လုပ်ငန်းရှင်အလုပ်သမားတို့ရဲ့ဥပဒေပါရပိုင်ခွင့်နဲ့အကျိုးခံစားခွင့်များရရှိစေရန်အလုပ်သမားရေးပြဿနာတွေနဲ့လုပ်ငန်းဝင်ဘေးအန္တရာယ်ကင်းရှင်းရေးနဲ့ကျန်းမာရေးဆိုင်ရာကိစ္စရပ်တွေကိုညှိနှိုင်းဖြေရှင်းဆောင်ရွက်ပေးနိုင်ရေးတို့အတွက်ခိုင်မာအားကောင်းတဲ့အလုပ်ရှင်အလုပ်သမားဆက်ဆံရေးတိစောက်ရန်နဲ့လုပ်ငန်းတွေအဆင်ပြေချောမွေ့စွာလဲပတ်နိုင်ရန်ရည်ရွယ်ပြီးအမျိုးသားညီညွတ်ရေးအစိုးရအလုပ်သမားဝင်ကြီးဌာနအနေနဲ့စစ်အာဏာသိမ်းယူထားတဲ့ဂျာကာလာမှာအလုပ်သမားရေးရာနစ်နာမှုအချက်အလက်ကောက်ယူရေးနဲ့တိုင်ကြားမှုရန်တရားကိုအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။အဆိုပါတိုင်ကြားမှုရန်တရားချောမွေ့အောင်မြင်စွာလည်ပတ်နိုင်ရေးအတွက်အလုပ်ရှင်တွေအလုပ်ရှင်အဖွဲ့အစည်းတွေအလုပ်သမားအဖွဲ့အစည်းတွေနဲ့အလုပ်သမားရေးရာဆောင်ရွက်နေသူတွေရဲ့ပူးပေါင်းပါဝင်ဆောင်ရွက်မှုတွေလိုအပ်လျက်ရှိရာပူးပေါင်းပါဝင်ကြဖို့မြစ်တာရက်ခံဖိတ်ခေါ်ထားတာလည်းတွေ့ရပါတယ်။ပူးပေါင်းပါဝင်ဆောင်ရွက်တဲ့အဖွဲ့အစည်းတွေနဲ့လူပုဂ္ဂိုလ်တွေကိုဝင်ကြီးဌာနမှာမှတ်တမ်းတင်ထားရှိမှာဖြစ်ပြီးအမျိုးသားညီညွတ်ရေးအစိုးရအနေနဲ့နိုင်ငံတော်ရဲ့တာဝန်တွေရယူခြင်းမှာထိုက်တန်တဲ့ဂုဏ်ပြုမှုတွေပြုလုပ်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာအသိပေးထားတာကိုတွေ့ရပါတယ်။
အခုတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးနော်ဆူဇနာလှလှဆိုကို Free Burma Ranger ကရဲစွမ်းသက်တိရွှေတစိ FBR ကိုမတဲပေးလိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးငယ်ဆိုင်ရာပြည်ထောင်စုဝန်ကြီးနော်ဆူဇနာလှလှဆိုကို Free Burma Ranger ကရဲစွမ်းသက်တိရွှေတစိ FBR ကိုမတဲကိုပေးလိုက်ပါတယ်Free Burma Ranger ကနော်ဆူဇနာလှလှဆိုအနေနဲ့ခက်ခဲတဲ့အခြေအနေမှာပြည်သူတွေနဲ့အတူရှိနေပြီးမြန်မာ Federal Democracy တည်ဆောက်မှုမှာရှေ့တန်းကနေရွရွချွန်ချွန်ဆောင်ရွက်နေတဲ့အတွက်ကြောင့်အခုလိုရဲစွမ်းသက်တိရွှေတစိတ်ကိုပေးအပ်ချီးမြှင့်ခဲ့တာလို့ဆိုပါတယ်။နော်ဆူဇနာလှလှဆိုက2020အထွေထွေရွေးကောက်ပွဲမှာရန်ကုန်တိုင်းဒေသကြီးလွှတ်တော်ကရင်တိုင်းရင်းသားရေးရာဝန်ကြီးနေရာအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေဝင်ရောက်ရှင်ပြိုင်ရာမဲရီအတွက်3,61400ကျော်81.5%နဲ့အနိုင်ရခဲ့သူပါမြန်မာနိုင်ငံအမျိုးသမီးအဖွဲ့အစည်းများကွန်ရက်နဲ့အမျိုးသမီးများငြိမ်းချမ်းရေးကွန်ရက်တို့ရဲ့ဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့တယ်လို့ကရင်အမျိုးသမီးများလှုပ်ရှားမှုအဖွဲ့မှလည်းအမှုဆောင်ဒါရိုက်တာအဖြစ်တာဝန်ယူခဲ့သူဖြစ်ပါတယ်ဆလတ်တင်ဆက်ပေးမှာကတော့ One Day Challenge လှုပ်ရှားမှု6ကြိမ်မြောက်အဖြစ်နဲ့ဒေါ်လာ3သိန်းနဲ့ညီမျှတဲ့ဝမ်ဝေကိုအမျိုးသားညီညွတ်ရေးအစိုးရကိုထောက်ပံ့လှူဒါန်းခဲ့တဲ့ဆိုတဲ့သတင်းမှာOne Day Challenge လှုပ်ရှားမှုကနေပြီးတော့အမျိုးသားညီညွတ်ရေးအစိုးရကိုလှူဒန်းလာခဲ့တာဟာအခုဆိုရင်6ကြိမ်မြောက်အဖြစ်နဲ့ဒေါ်လာ3သိန်းနဲ့ညီမျှတဲ့ဝမ်ငွေတွေကိုမတ်လ18ရက်နေ့ကပေးအပ်လှူဒန်းခဲ့တယ်လို့သတင်းထုတ်ပြန်ပါတယ်။အခုလိုဒေါ်လာ3သိန်းနဲ့ညီမျှတဲ့ဝမ်ငွေကိုထောက်ပံ့လှူဒန်းရာအမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလာကထောက်ပံ့ငွေကိုကောင်းစွာလက်ခံရရှိတဲ့အကြောင်းမှတ်တမ်းတင်ဂုဏ်ပြုလွှာကိုမတ်လ18ရက်နေ့မှာပေးအပ်ခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရက One Day Challenge ထဲဝင်ငွေကိုအခွန်ငွေဖြစ်သတ်မှတ်ပြီးတော့6လတခါအခွန်လက်မှတ်ထုတ်ပေးနေပြီလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာအာဏာရှင်စနစ်အပြီးတိုင်ချုပ်ငြိမ်းရေးနဲ့ Federal Democracy ပြည်ထောင်စုစနစ်ပေါ်ထွန်းလာရေးတို့အတွက်One Day Challenge လှုပ်ရှားမှုမှာတက်ကြွစွာပူးပေါင်းပါဝင်ကြတဲ့ကိုရီးယားရောက်မြန်မာနိုင်ငံသားတွေကိုအထူးလေးစားဂုဏ်ယူကျေးဇူးတင်တယ်လို့ One Day Challenge လှုပ်ရှားမှုဆိုင်ရာထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆရာနာသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားကအမျိုးသားညီညွတ်ရေးအစိုးရ NUG ကိုဘန်ဒါရန်မုံငွေထောက်ပံ့တဲ့လှုပ်ရှားမှုကို2021ခုနှစ်ဇူလိုင်လ25ရက်နေ့မှာစတင်ခဲ့တာပါ။လက်ရှိ One Day Challenge လှုပ်ရှားမှုမှာကိုရီးယားရောက်မြန်မာနိုင်ငံသားအဖွဲ့ဝင်1912ဦးရှိပြီးလစဉ်အမျိုးသားညီညွတ်ရေးအစိုးရထံကိုဘန်ဒါရန်ပုံငွေ1,600 သိန်းကိုထောက်ပံ့နိုင်မှာဖြစ်တယ်လို့ဖော်ပြထားပါတယ်။အခုနောက်ဆုံးတင်ဆက်ပေးမှာကတော့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အာဏာရှင်အမြင့်ပြည့်ချီးမွမ်းရေးလူထုဆန္ဒပြပွဲသတင်းတွေပါရင်းမပင်မြို့နယ်ရဲ့ကြီးရွာတရွာကပြည်သူတွေကဒီကနေ့မနက်မှာဆင်အာဏာရှင်စန့်ကျင်ရေးဆန္ဒပြတပိတ်ပြုလုပ်ခဲ့ပါတယ်စကိုင်းတိုင်းရင်းမပင်မြို့နယ်ကရင်းမပင်အရှိချမ်းနဲ့ဆလင်းကြီးမြောက်ချမ်းတို့ပူးပေါင်းထားတဲ့ရွာပေါင်းစုံတပိတ်ကလည်းဒီကနေ့မနက်မှာ383ရက်မြောက်အဖြစ်နဲ့ဆန္ဒပြချီတက်ခဲ့ပါတယ်ကချင်ပြည်နယ်ဖားကန့်မြို့မှာအကြမ်းဖက်ဆင်အာဏာရှင်စန့်ကျင်ရေးဆန္ဒပြပွဲနဲ့ KIA PDF NUG ထောက်ခံပွဲကိုဒီကနေ့မနက်မှာပြုလုပ်ခဲ့ပါတယ်။ဒါကတော့မတ်လ19ရက်နေ့ဆင်အာဏာရှင်အမြင့်ပြည့်ချီးမွမ်းရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးကြတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုပါလုံခြုံရေးချမ်းသာပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းနဲ့နေအောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာသောတိုက်ပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မຫນွေဦးလေးပြပါပထမဦးစွာကောလင်းလောင်းရှိနဲ့ပွင့်ဖြူတို့တွင်စစ်တပ်နှင့် PDF တပ်ဖွဲ့တို့တိုက်ပွဲပြင်းထန်နေပြီးစစ်သား28ဦးသေဆုံးတဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းနဲ့ကချင်ပြည်နယ်အဆက်ရှိကောလင်းနှင့်ကမ်ဘလူမြို့နယ်ကြားနှောကုန်းရွာသို့စစ်ကြောင်းထိုးလာသည့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များကိုဒေသခံ PDF တပ်ဖွဲ့များကယနေ့မတ်လ19ရက်နေ့နနက်6နာရီခန့်တွင်စောင့်ကြိုတိုက်ခိုက်ခဲ့ပြီးစစ်သား20ဦးထပ်မံသေဆုံးခဲ့ကြောင်းနေမျိုးခန့်တရင်ရင်းမြစ်ဖြစ်သော Calling Info ကတာဝန်ရှိသူတို့ကပြောဆိုပါရယ်အဆိုပါအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များသည်ယနေ့နနက်ပိုင်းတွင်ကမ်ဘလူကောလင်းနယ်စပ်ကိုစစ်ကြောင်းထိုးလာခြင်းကြောင့်တိုက်ပွဲဖြစ်ပွားခဲ့ခြင်းဖြစ်ပြီးလက်ရှိအချိန်ထိတိုက်ပွဲပြင်းထန်လျက်ရှိကြောင်းသိရှိရပါသည်။လက်ရှိချိန်တွင်ကောလင်းမြို့နယ်နှင့်ကိုတောင်ပိုရွာကြားတွင်ဒေသခံ PDF တပ်ဖွဲ့များနှင့်စစ်ကူလာသောစစ်ကောင်စီတပ်ဖွဲ့များထပ်မံတိုက်ပွဲဖြစ်ပွားနေပြီးဒေသခံ PDF တပ်ဖွဲ့များမှ
calling ကျွန်းလှကမ်ဘလူးလမ်းပိုင်းရှိအစင်ကားများကိုတာစီထားကတိုက်ပွဲပြင်းထန်လျက်ရှိကြောင်းသိရှိရပါတယ်။ထို့အပြင်မကွေးတိုင်းလောင်းရှိမြို့မှစုံမြို့သို့ထွက်ခွာလာသောအကြမ်းဖက်စစ်ကောင်စီစစ်ကြောင်းနှင့်ဒေသခံ PDF တပ်ဖွဲ့တို့ယနေ့နနက်9:00 နာရီဝန်းကျင်ခန့်တွင်လပို့တောင်ဖျားအနောက်ဘက်ချမ်းခင်ကျော်၌တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သား5ဦးသေဆုံးခဲ့ကြောင်းလောင်းရှိ PDF တပ်ဖွဲ့ထံမှသိရှိရပါတယ်။အဆိုပါအကြမ်းဖက်စစ်ကောင်စီစစ်ကြောင်းသည်လောင်းရှိမှတင်းခွဲတောင်လပို့တောင်တန်းနှင့်တံပြာတောင်ကျော်ကိုဖျက်၍စောသို့အင်အား90ကျော်ခန့်ဖြင့်ထုတ်ခွာလာခြင်းဖြစ်ပြီးလောင်းရှိ PDF LSR PDF ကစောင့်ကြိုတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးစစ်သား5ဦးသေဆုံးခဲ့ကြောင်းသိရပါတယ်။အလားတူမကွေးတိုင်းပွင့်ဖြူမြို့နယ်အနောက်လေးအိမ်နှင့်မကြီးစုကျေးရွာတဝိုင်အလုံးစုံရေးကင်းလှည့်နေသည့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များကိုပွင့်ဖြူ PDF တပ်ဖွဲ့ကယနေ့မတ်လ18ရက်နေ့ည10:00 နာရီခန့်တွင်တိုက်ခိုက်ခဲ့ပြီးစစ်သား3ဦးသေဆုံးခဲ့ကြောင်းပွင့်ဖြူ PDF တပ်ဖွဲ့ထံမှသိရှိရပါသည်မြစ်ကြီးနားမြို့အဝင်း21မိုင်စစ်ကောင်စီစစ်ဆေးရေးဂိတ်ကို KIA ပူးပေါင်းတပ်တိုက်ခိုက်ရှင်းလင်းတဲ့သတင်းတင်ဆက်ပါမယ်။ကချင်ပြည်နယ်မြစ်ကြီးနားနမတီကားလမ်းမြစ်ကြီးနားမြို့အဝင်း21မိုင်စစ်ကောင်စီစစ်ဆေးရေးဂိတ်ကိုယနေ့မတ်လ19ရက်နနက်4:00 နာရီဝန်းကျင်တွင်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခါတိုက်ပွဲပြင်းထန်ခဲ့ကြောင်းစစ်ကောင်စီကရဟန်ရင်များဖြစ်လာရောက်ပစ်ကူပေးခဲ့ကြောင်းသိရရှိပါသည်။အဆိုပါ21မိုင်စုပေါင်းစစ်ဆေးရေးဂိတ်သည်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များလက်ပါစီရဲများနှင့်ပြည်သူ့စစ်အဖွဲ့များစုပေါင်းစခန်းချနေသည့်နေရာဖြစ်ပြီး KIA နှင့် PDF ပူးပေါင်းတပ်ကတိုက်ခိုက်ရှင်းလင်းလိုက်ကြောင်းဒေသသတင်းရင်းမြစ်များကဆိုပါတယ်။တနအီခန့်တိုက်ပွဲပြင်းထန်ပြီးနောက်မိုးကောင်းမြို့နယ်မယန်းကျေးရွာအခြေဆိုင်ခလာရ260တပ်ရင်းမှလက်နက်ကြီးပစ်ကူများပစ်ခတ်ခဲ့သလိုတိုက်ခိုက်ရေးရဟန်ရင်များဖြင့် KIA နှင့် PDF တပ်ဖွဲ့များရှီယာတို့နှစ်ကြိမ်တိုက်ခိုက်ခဲ့ကြောင်းဒေသသတင်းရင်းမြစ်များကဆိုပါတယ်။21မိုင်စူပေါင်းစစ်ဆေးရေးဂိတ်ဝင်ရောက်တိုက်ခိုက်ခံရပြီးနောက်နှစ်ဖက်သိဆုံးတိုက်ခိုက်မှုစီရင်ကိုလက်တလောအတိမပြုနိုင်သေးပါဘူး။ဟိုပင်မှာလည်း KIA PDF ပူးပေါင်းတပ်နှင့်စစ်ကောင်စီတပ်ဖွဲ့တွေအကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်ရှင်။ဆက်လက်ပြီးရန်ကုန်အမြန်လမ်း86မိုင်တွင်စစ်ကောင်စီရင်နှံကို PDF ကမိုင်းဆွဲတိုက်ခိုက်ခါစစ်သားများတိုက်ဆုံထိခိုက်မှုရှိနိုင်တဲ့သတင်းတင်ဆက်ပါမယ်။မတ်လ18ရက်နေ့နနက်10:20မိနစ်အချိန်ရန်ကုန်မန္တလေးအမြန်လမ်း86မိုင်တွင်စစ်ကောင်စီရင်နှံတစ်ခုကိုပဲခူးတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရိုးမနှင့် Eagle Guerrilla Force ကပူးပေါင်း၍မိုင်းဆွဲတိုက်ခိုက်ကြောင်းစစ်ကောင်စီဘက်မှထိခိုက်ကြဆုံးမှုရှိကြောင်းပဲခူးတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရိုးမကသတင်းထုတ်ပြန်ပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုမတ်လ19ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်သတင်းချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူ့ခန့်စစ် People Defensive War ကိုဆင်နွှဲလျက်ရှိပါတယ်။သတင်းချက်လက်များအရ18ရက်3လ2022ရက်နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်42ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ73ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြန်မာမြေပေါ်မှအပြည့်နိုင်ချုပ်ငြိမ်းရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာယခုတွေ့ရတဲ့အချက်လက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ရှင်။Đam kim tê kia zombie tê Zoland Voice Television pan hong mua cùng kỹ sản trình hình tu ni lệ som ni lệ ni March kha som lạc quá Saturday ni in gam vai to cái sai chạy hoài thu tuam tê hi Public Voice Television pan tang công na hong nay trình hình
news ขณะกอลปีข้อเกียท้องสุงะท้องอุกเตเลท้องแก่เตกิกาลบ่อยนาออกมาลงชวีการกับเตกับนาหางินท้องแก่มีกุกเล CNDF ปันตั้งวาลคัดสิปาอุยนมีซอมเลนีเลียมฮีจีอินอุกนาบุรุเตนตังกอูฮีบ่อยนาใบตกิสายินอุกนาบุรุเตตังกนาเลมีปีไทยนากิกาลาอากิบังเหลาทูตัมปีตักออกมา CNO CNDF เตอินอหิเลอุกนาบุรุเตตังกนาเป็นทุมานฮิโลฮีวันเดนเป็นอัตุดิกมาขัดยาฮิบังอินกัมตัดดิ่งมีฮิโลฮีจีฮีวันเดนเป็นอเบสากุมจูนข้ากิปันอากิมันฮียาอาจารย์แพทย์ไตเพียยีอุปริโตอุกนาบุลูกาลกับเตนทูอบอลูอหิฮี CNDF กาลกับมากายเตยินอหิเลวันเดนเลหงนุเซเตอาดิงินทุกกิกนาบอลทำตังดิ่งฮีอุงจีอินแกโนฮีnews นี้นะอุกนาบุลูการกับเตข่าวตะเกนทุบอลนาในหุนตาฮีจีอินเลยตุงมากายตอมเตตุงะกุลาเตมกาลูอควยเยสายามหาเมนจีอินมาร์ชสอมแรงงานนี้อินตอซอนนาเนฮีอุกนาบุลูเตอินงงตัดนาตอมเตงีมนากิจันตักโตอบอลูเฮียมีปีเตลุตังเงียดงีมินกับลูกนาไม่ต่อหาลตุมนาทวักจอเหลาจาดงอินบ่อเสียนามิหิงลูมาจัดนาเท่าปีเท่าแนวจังอินมีปีเตกาลบอลนามีปีเตอมนาเตนงอนาวันแรงต่อบอมแขนนาจีงีมนาในตักอินอาเซปูฮีจีฮีมหาเมนจีอินลำปีอมแคมเปิลจังอินคักตันหุนมาตาฮีจีอินปุลางนาเนฮีnews ทุมนะมาเกวกำความเยจะโจข้อปีความส่งแคมเปว่าอุกนาบุรุเตขดน้อยยาเนเซปโลดิ้งอเบซาเฟฟวารีสุงินเยจะโจ PTF อินต่างกนาอันในอูฮียามาชขาเก็บประเด็นอหิเลซุ่มแคมเปลเพียลกิขาไกตาฮีจีฮีกุมปีนาเซมอัตามโซ CDM ลูซาฮิวะอาจารย์ลายตัมปิตักเตตูลายตักอโคลขอลายตักอหิฮี CDM จะเตาลำนาเซมเตอินมีปีปันปีนาโตจะเตากิลักเทนังเซคันอบายหอมลายตักอฮีจีฮีเยจะจูมยูเนสุงแบกอาปิรสินนาลัมนาเซมกิกอมตูนีเลจนีบังอมาจะสกิเลสอมทุมบังอากิปารากิปัน CDM ลูซาฮีอินตูลัมจังอดังเต็งซงนาเซบกวนนอนโลอูฮีจีอินเยจะจูปัญญาเยโบอภเวเตนแกนูฮีnews ลีนะมาร์ชค่ะสมรคันนี้อิน American Congress ปันอากิทุกิม US กุมปีเตจัดดิ้งบัตเจ็ตละกะเนมากามาดิ้งอินดอลลาร์มิลเลียนซาเลสอมทุมเลกุกจัดดิ้งซงทุกิมนาเนยูฮีสุมเตเป็นเนมากามฮักสัตนาตัวมีปีเตหูนาดิ้งเลเนมากามดิโมคราซีงากิงนาดิ้งอาหารแจมกิปอลนาเตกิเปดิ้งฮีจีอินอุบริจันสุงากิเกลฮีตัวบานา NUG CRPH เลมีนำกิปอลนาตัวสุงกิปอลนาตัวม CDM เตอาดิ้งกิจังดิ้งอาฮีจงอินฮีสุมเตเป็นเท่าตัวยาตัวแลยินเนเซบนาเตอาเบลกิเปโลดิ้งจีจงทุกคนสุงากิเฮลฮีไมเคิลแฮกเกนา NUG เป็นเมียนมากำกุมปีฮีจีนาอมนายโลหางอิน NUG กุมปีจัดดิ้งจีอินบัดเจ็ตของอมเขียดเป็นขันเตานาปีคาทีจีอินแกนฮี news งานะเมียนมากำกิอุกเซียอัตเตลกันแมทธิวอานอลินเมียนมากำดิโมคราซีงานดิ้งหันแจมนาเตกวาลโซนางาดิ้งยาไข่น้องตำโซอาเลยตุงมุนตอมปันหูนาเลทับยักปันปีนาเบกกิสามีจีนมาชกานิสกีนีอินเอยวารีแมกซีนาเกลแคนนาเนฮีอามามูนาอากาลกับเต็งทุมเลอลังบังอมดิ้งอหิมันินโซนาดิ้งใบโลกิจิเทียอหิจงอินเมียนมากำขวาจะทุมเลสอมทุมลักปันขอจะนีเลสองงาบังอินกำดังปันของลูดกาลเตโดมาบังอินมีปีอินหลังโดอูฮีตูนีเลสอมนีเลนีกลุ่มทักคิดมีปีหลังโดนะ 25% บังตั้มโซแซมลายฮีจีฮี news กุงนะมาชกสุงแบกอินรีปลิกจุมปันอุกนาบุลุงงตัดกากับเตขดน้อยยาเซมนอนโลอหิมันิน PDF Zoland ตุงตอนินมีปีตอกิปอลินท่าวปอลคัตโต CDM ลูรุจิถูกิจาฮีอามาวเต็งละกาดูเตเจอสินทางเบียกเปียงเละเยตตาลัลเทนทางจวนมังกามเดยเปาทางดิมเละคูบซ้อมมุงจิฮิวะฟลามอยู่ในเยสกันหน่วยยาปลิงนาเซบอาเซมเตวอหิฮีตุไลตังเมียมากำสุมุนตอมปันอุกนาบุลุงงตัดกากับเตขดหน่วยยาอาเซมนอมโลปลิกตูลแกดวาเลกาลกับตูลนิวาลบังมีปีลำกิปอลเคโนอหิฮีnews กีนะตัวแต่คอมพานีเต้นนาเซบอหิยาดนาตบาวาดังเวซีมันเกนนาเซบมาบานกิจอมสวัสดิ์ฮีจีอินไทน์กุมปีเน PTTEP คอมพานีอินมาชคาสมเลลีนีอินตังโกแคอูฮี
ฮีซีแมงเกมเป็นไทยเล่ยามากามีเตไม่งานนั่นเองอากิสัมเปอร์โมอาฮีมันเองฮีบางเงินเข็นตันนาอมฮีจิวฮีTotal Company เป็นอุกนาบุลุเตงงตัดนาหาเงินยามากำปันไปแค่ดิ้งอาเข็นตัดดูฮียาแชร์อันในเตงู PTTV อินเลยดิ้งอาซอมูอาฮีฮีอุกนาบุลุเตสมรุนาบุลปีเตทับยักเหล่าดิ้งเนเซบขอบเหล่าดิ้งอากิหันจำลายตะเกินไทยกุมปีอินอันเนเซบุขันโตโตอูอาฮีฮีNews แกนะกากวยวินจิฐานะ MOD เตอินมีปีเตกาลโดกิปันโซขกุกจินทุตังกนาคัดมาชคาสอมเลทุมนีอินในอุฮีตาสงา NUG อินมาชคาสอมเลทุมนีจังมีปีเตตุงปันหูนะ US ดอลลาร์มิลเลียนสอมทุมวาลบังกิงอาเคนะตัวส่งปัน 85% บังกาลวันเลยนะดิ่งเละกาลวันบอลนะดิ่งอินกิจังเฮจีน MOD เตแกนาอากิเฮลฮีมหาเมเตกาลวันเบลับนาดิ่งอินบัดเจ็ตอี 7% บังกิหอมสอนเจ้าฮีจีฮีอาฮิซงอินมีปีกาลกับเตกิซับกาลวันท้าววุยท้าวตั้งเตเบลับโซเซมนาดิ่งอินกัมซุงกัมปัวซุมบอลเตซุมฮาวเตอินน้องหูนาดิ่งอุจีน MOD ตันุปีอูยีมูนินเงดนาจงเนฮี News กว่านะ Facebook ตุงตอนนี้อากิสวักซุมตุเตมีปีเตขุดสงาดำอินตุงอาฮีมันินมีปีเตอินเมียมากำสมไว้ตกเกสายลุงฮิมอนาคังเซมจีถูกกิจาฮีกากาเตอุกนาบุลุซอกลุ่มขัดบางห้องจินคิดจางเงินฮีซุมตุจวกนะ Facebook ตุงห้องว่างเซมบานะมีปีปอลคาดินตัวซุมตุเตงาขาวอาฮีมันินลุงฮิมอนาอาคังเซมอาฮีฮีเฮเป็นอุกนาบุลุไว้และแบงอาซุมตังเท่าดิ่งหักสัตว์ล้วนนาหาเงินห้องเปียงแค่บ่อยนาคัดอาฮีฮีออนไลน์ Facebook ตุงซุมอาศิตและซุมอตุกิแขกเทียอตุเต็งสอมจังอาศิตเต็งขัดบางเงินกิจวักเฮียซุมตุเปล่าลาเป็นซุมมันในโลหิจีอินอากิตังเกาดิ่งอากิลาวเซมอาฮีฮีนิวสอมนะโจกำหวมกำเปเลดาอเบซาเฟฟวาริคากิปันตุนีจังดงอุกนาบุลุกากับเตเลมีปีกากับเตกิกาลกิกาบนะเนสตักกินอมโตสวคียากาลวันจัดลำทะเนมนาเลทุตวมหาเงินตมหาฐานาโชคัดตอมเวกินุเซพอดไมฮีจีอิน CDF กำเปเลทุนเนเตอินแกโนฮีอเบซามาชคานิซอมเนียเกปันงงตัดกาลกับมีจันีบัง CDF เข้มลำจวนินอารมณ์อัตังเงินอควันตูเฮียตัวเกปันกาลกิกาบนะนัสเซมอาฮีฮีฮิหุนสุงเตงินการเปเลดากาลตายมีสักว่าบังกิเบลาพีท้ากิกิมโลอาฮีมานินกินุงกิกเซลากำซุงกำว่าเอามีปีเตอินท้าววุยท้าวตังท้านงเปียกเบลายนาดิงูหูนาห้องเงนงจีอินตังโกอูฮีนิวสอมเลขานะ NUG กุมปีตันุปีซุมขัดอาฮีลูดาเชนสานาท้าวทาเยเนเบียนเดสายาซีมันขังแควเยวินจิฐานาปันอเบซาเฟฟวารีคาคาซุงเงินมีปีหูนะ7 million 186.55 บังหอมแค่อูฮีจีอินต่างกงอูฮีอุนาบุลุกาลกับเตกาลไว้งงตันนาเตหาเงินกาลตายบีปีเต revolution นะกิเฮลนาหาเงินเลียมนาบายนาอ่างาเตเลหงนุสเตอินกวนปีเตไว้ตอมหาเงินหูนากิซัมมีปีเตกิจบปีกิปอลนะตอมเตโตมาปังคอมินกิหูฮีจีฮีสกายกยินเละกรณีกำเตะหูนาตัมกิเปเปนะตอมเวกาลตายมีเต็งขัดวาลกิปันปีฮีจีอูฮีนิวสอมเลนีนะกาลกับเตอุกนาบุลุซอกลุ่มขัดหุนสุงินสกายเละมุนตัวมาบูอากิปันเมเตเมกาตอมเตกิลมันโลบานะอากิลสาบุเตซงงตัดกากับเตยินเมโตหาลินสุสมังอหิมานินเนกตอมปะเตานาฮองมาซองข้านาจังตุงเทดิงฮีจีอินแต่เซียอมกาลตายลงเขามีเตนแกนูฮีตัวบ้านะเมียมากามาบุเลยอากิขอมนามุนอัตัมเป็นลักอากิเฮลสกายเล่มกุยเตะกาลบอยนาหางินตู่คนฮิตาเล่ข้อคาลุนาฮิตาเล่อากิเขาเทโลบุเลยเอกามิเลียนบางเงินอมฮิจิวฮีอันตั้งโตซุมบอลเตมูนามีแคมเปลเลยจอดิงใบนอนโลเซมดิงฮิจิวฮีนิวสอมและทุมนะสกายกับหวมเคอูคอปีหวมส่งแบกะมาชคาสอมและงาเลสอมและกุกนี่ส่งแบกกินงงตัดกากับเตเลปิวโซทีเตข้อตัวมาลูดินมีปีเนซ่าอินเลโลตัมปิตังไม่ต่อหาลูฮียาอะตอมเป็นอินจะทุมบาลบังกังตุมคินีจีนข้อมีเตนแกนูฮีข้อปอลคัดเตบังPDF เตตอกิกามนาอมท้าวปีกิลอนจีบังเฮลวะไม่ฮาลตุมเงียดินอินขัดอาหารเงียดูฮีจีฮี
hi khóa tế ngông tạt gà cáp tế tô kì bó đà lan tế in tế lâu buông kì hào tùm hi mi bì mi tù nì lệ zanga bal bang gal tai bê u hi tu chang chang Myanmar gam sung mun tuan tuan ma ngông tạt gà cáp tế hào tùm mi bì in tu sagi lệ zani bang val khin ta hi chi in data from Myanmar in gen u hi Tuni Mashka Samlagwani Zoland Pan Thutang Kona Hizajini Maika Lamazong Chidam Takin Kimukini We are going to have a lecture on the upper limb injury, upper limb trauma for children, part 1. That will be given by the Professor Jean Liu. And before lecture, I would like to introduce you all Professor Ju. Actually, Professor Ju and then Professor Jerome that we have lecture last week. They are our intimate friend of Myanmar, especially orthopedic surgery and pediatric orthopedic surgery. And they both of them are, as I told you last week, they are the father of Myanmar spine surgery and scoliosis surgery. They have been in Myanmar for more than 15 years, and they visited Myanmar very frequently. I mean, two times a year for all these throughout 15 years. And we have started with our spine surgery and scoliosis surgery by both of them, Professor Ju and Professor Dikosi. And actually, we developed the spinal surgery unit and then spinal surgery training program and scoliosis surgery in Myanmar with them. Without their support, without their effort, and without their, input, we cannot have a spine surgery in Myanmar and also scoliosis surgery in Myanmar. Now we have been doing we can manage scoliosis surgery and spine surgery ourselves. And also, both of them are the key and main contributor in development of the pediatric surgery, orthopedic surgery in Myanmar. With their support and with their help and with their leadership, we developed the Dr. Med Science pediatric orthopedic surgery in Myanmar. And also, spinal surgery, Dr. Med Science spine surgery in Myanmar. And actually, more than 500 cases has been operated by them, and then they've been around Myanmar, and they've been in the Yangon, Mandalay, and then some district in Myanmar. And in this revolution, after coup, they also helping us, and then they are very much support to our revolution. And in this time of difficulty and difficult and a crisis time in Myanmar, I would like to say thanks to both of you and then Professor Jean Diouf and Jerome Gigozi. Thank you so much for your support and your input to Myanmar. I think
because of your support and because of your input, I'm sure we will win this revolution. Thank you so much. We must win. Now, floor is yours, Jane. Yes, you can start. Can you manage? Yes, do you hear me? Yeah, we can hear you. And we share. Actually, here in our panel, there's altogether 11, but most of them are online because we this is a webinar. Okay. And also online, and only our Facebook. Thank you. Okay. So we actually share the presentation. It's okay. Yeah. We're seeing that. Yeah. Okay. So good morning and good afternoon for you. And first of all, we are very pleased to meet you again with Jérôme, and it's always a pleasure to share information, to share educational program with our friend from Myanmar, and we think about you, and we hope that we will meet in Yangon and in all Myanmar very soon, and we support your fight. Today I will speak about upper limb trauma in children. It's the first part, and tomorrow, if it is okay, we will do the second part. So today we will speak about the shoulder and humeral fractures. It is 20% of all fractures in children. The mechanism is birth injury, child abuse, crash trauma, and sports activity. So it is a very frequent trauma in children. It's a particular trauma, and it is very different with adult trauma. The difference are due to the weakness of the child shoulder. The weakness is the growth plate. The growth plate is not very strong, and the metaphysis bone is also a weakness because the biomechanical statute of a growth plate and metaphysis is poor with the trauma. The strength is that there is a lot of muscle in the children, a lot of very strong ligament, and there is no rotatory curve, no tendon rupture. The bone is a weakness of the shoulder in the child, and we always must remember that. Concerning the clinical features, it is evident that when there is trauma, there is pain, swelling, ecchymosis, loss of function. And the most important thing to do is a neurovascular exam, because there are two nerves to check every time. The axillary nerve, because it is a motricity of the deltoid and the sensibility of the shoulder skin, and the radial nerve when there is an injury of the humeral shaft. Concerning growth, we must remember that growth in shoulder is a growth with a very intense activity in the proximal humeral growth plate. It is 80% of the growth of the humerus. The periosteum is very thick, and there is a very good muscular coverage with the deltoid. So that means that there is a high possibility of remodeling and of improvement in the deformities with the residual growth. So we always must think about that, because that this change the therapeutic the therapeutic program in case of injury in the children if we compare with an adult.
So we can begin with the clavicle fractures. The clavicle fractures, we must remember that it is the first bone to ossify, and there is two secondary ossification nuclei. The medial phases of the clavicle is 80% of growth, and the clavicle has its growth rate that close at around 20 years. There is a very powerful ligament structure, and it is very rare to have a rupture of ligament in children. So there is no dislocation. It is always bone or cartilage lesion. The growth rate are the weakness, and we must think that in all time there is no ligament injury in children. So first, the most frequent case of fracture of the clavicle is the diaphyseal fracture of the clavicle. It is 80% of cases with very rare complications. You must remember that there is no complication. Just do not be confused with congenital pseudarthrosis of the clavicle. And there is, in most time, just a non-operative treatment necessary. Why? Because in all cases, the clavicle is healing, and after 21 days, even 15 days in the newborn, the clavicle ossify with a very big callus, as you see on the slide, but this callus can remodel its shape after in 2 or 3 years, and everything will be okay. So in most time, in all time, we can say in all time, there is a good functional result. Sometimes there is an aesthetic result that it is questionable, and sometimes the parents of the kid is complaining about an hypertrophic callus, but the function will be always okay. In case of newborn clavicle fracture, the healing is okay at 15 days, with always very good results. The clavicle fracture in a newborn is an obstetrical fracture, but as you see, after 15 days, there is a very good callus, and there is no problem, except if there is a brachial plexus palsy, but this condition is very rare. The main problem is not to confuse with a congenital pseudarthrosis of the clavicle. You see that there is a typical aspect of the congenital pseudarthrosis of the clavicle. You see that the bone is, there is a densification of the bone, there is a deformity of the bone, and it's not a fracture, it is a congenital pseudarthrosis. The congenital pseudarthrosis is a rare disease, and there is absolutely no problem with it, except an aesthetic problem, and it is often a familial congenital abnormality, as you see this kid with his mother who have both congenital pseudarthrosis of the clavicle. There is no treatment to do, except if the patient wants absolutely to a correction of the clavicle for aesthetic problem. Sit then, hey, neon bait happy. Yin called and the he twelaro. Yin Gabia Puero so de Sao Lidega, Gabia the Bogo, the Dia me. Saoga, Naton Sanga, Nobe Mima Sapi Puero ye a season at Twalabi,
ကြပြဆရာ120ကရေးထားတဲ့စစ်နဲ့ငြိမ်းချမ်းရေးကြပြတွေဆိုပါတော့စာအုပ်ရဲ့နောက်ဆုံးစာမျက်နှာမှာကြပြဆရာမောင်စိမ့်နီရဲ့အမှတ်ရစရာကြပြခေါင်းစဉ်က2015ငြိမ်းချမ်းရေးလားဝင်ခဲ့လေကွယ်ပရိုက်ချင်လို့ကြပြဆရာတွေကအာယုံတိပါတယ်စကားလုံးတွေဆိုတာဘယ်အချိန်မှာဘယ်သူနှုတ်ကဘာစကားထွက်ရင်ဘာအနှစ်သာရလဲဆိုတာနတ်ပြီးသားလိုပဲဆိုလိုက်ချင်ပါတယ်အခုလဲငြိမ်းချမ်းရေးဆိုတဲ့မြင့်မြတ်တဲ့လောကနတ်ရဲ့စကားကိုဘယ်ပါဇက်တွေနဲ့အတန်ပေးနေပြီဆိုတာကိုပြည်သူလူထုကသိပါတယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EAO ကနေတိုင်းရင်းသားတော်လှန်ရေးအင်အားစု ERO အထိတက်လှမ်းပြီးသူတိုင်းရင်းသားတွေကလည်းသိတယ်စေအုပ်စုကထာဝရငြိမ်းချမ်းရေးခေါ်တဲ့မှာဖယ်ချန်ထားတဲ့တကယ့်အင်အားစုအဖြစ်နိုင်ငံအနှံ့ပေါ်ထွန်းလာတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကကောင်းကောင်းသိပါတယ်ဒီစစ်ကြီးသာစစ်မှန်မှန်စစ်သားတွေအချင်းချင်းတိုက်နေတဲ့စစ်ဆိုရင်ငြိမ်းချမ်းရေးဆိုတာစစ်သားတွေရဲ့နောက်ဆုံးအိမ်မက်ဖြစ်နိုင်မှာပေါ့အခုတော့တစ်ဖက်မှာကမစစ်တဲ့စစ်သားတွေအခုသူတို့ရဲ့ဂိုင်းကောင်းဆောင်ကြီးရဲ့ငြိမ်းချမ်းရေးဖိတ်ခေါ်ချက်ဟာအလိန်အလှဲ့အပြည့်နဲ့လာမယ်ဆိုတာတီလွန်းတဲ့အင်အားစုတွေကငြိမ်းချမ်းကိုလိန်လှဲ့လိုက်ပြီးညမ်းချင်းကျင်တာဆိုတာကိုခံရပါများတော့ပါနတ်နေခဲ့ပြီဒါပေမဲ့အင်အားနယ်မြေနဲ့လူထုရှိတဲ့တက်ချင်းစကားပြောကြတာတကယ်အစစ်မှန်နိုင်ငံရေးဆိုပြီးတော်လှန်ရေးအထည်ကြီးပြက်တွေရဲ့လေသံကိုလည်းကြားရမှာပေါ့မဆန်းသောအစမ်းတွေပါပဲကြပြဆရာကတော့တိတ်ဆိတ်မှုရဲ့ပြားဟာငါနေကြပန်းတွေတဲကရွာတွေမီးရှို့ခံနေရပြီလို့လာပြောတယ်လို့ဆိုလိုက်တယ်ဟုတ်တယ်ကြပြဆရာတွေကတော့ဘယ်လိုဟန်ပန်ကိုကင်ဆွဲထားသူတို့ရဲ့စာရီယယ်တရုတ်လွန်ပုံရိပ်တွေထဲမှာမြို့ရွာတွေနဲ့အကြက်သားပြည်သူတွေဟာဒါလီရဲ့နာယီတွေထက်အဆများစွာပုံပြက်ယွင်းပြီးတွန့်လိန်ကောက်ကွေးလို့မိโกနှံ့တွေနဲ့နာယီပေါင်းများစွာအိတ်ဆက်လို့လိကိကောကနေစုတ်ခွာသွားရသူဂျာနယ်လစ်တယောက်ကစစ်ပြေးတွေနဲ့အတူတောထဲကညတွေအကြောင်းကျွန်တော်စီလှမ်းပြောတဲ့စကားတွေကိုသတိရမိတယ်ချမ်းလွန်းလို့ဘလို့မှအိတ်မရပဲထထိုင်နေရတဲ့သူတွေဟာဘလို့အိတ်မက်တွေမဲ့မလဲဘာရန်ပင်တွေဟာသွေးချောက်ရောင်ရွက်သေးတွေကိုမြေမာပုံအောပြီးຫນွေဦးပိုင်းအိမ်မက်ကိုမက်နေသလိုကျွန်တော်တို့မက်ကြရမှာပဲဒီရွက်သေးတွေထဲမှာရွက်နှုရွက်စိမ့်တွေများစွာပါနေတာကရင်နာစရာအတိဖြစ်ပါတယ်ဒါကြောင့်ဂျိုးကူတန်ကြားရတဲ့အခါမှာငြိမ်းချမ်းရေးဂျိုးကူတန်လို့မထင်လိုက်ကြပါနဲ့တဲဂျိုးရဲ့မာယာနှောပုံပြောနေတာပဲဖြစ်နိုင်ပါတယ်ဒါလောက်လူမဆန်တဲ့သင်ခန်းစာတွေတာရကတွေကိုပြနေတာစစ်ကြီးပြီးအောင်စစ်နဲ့လှီးမှပဲပြတ်တော့မှာဆိုတာတေချာလွန်ခဲ့ပါပြီစစ်ကြီးပြီးသွားကြောင်းဖြတ်ခနဲကြားလိုက်ရရင်အိမ်မက်ထဲမှာလို့မတွေးလိုက်ပါနဲ့ကျွန်တော်တို့လူထုပြည်သူတွေနဲ့အတူຫນွေဦးတော်လှန်ရေးတပ်သားတွေကသွေးတကွန်ထူပြီးယူခဲ့လို့ငြိမ်းချမ်းရေးရလိုက်တာလို့မှတ်ယူလိုက်ပါအမှန်တကယ်နေ့ရက်များရောက်မလာခဲ့ခင်ကြပြဆရာရဲ့ဗာဒံပင်ကြီးလိုကျွန်တော်တို့လည်းຫນွေဦးပိုင်းအိမ်မက်အရင်မက်ကြည့်ကြရအောင်ပါခင်ဗျာဗာဒံပင်ကြီးလိုငါလဲຫນွေဦးပိုင်းအိမ်မက်ငါအရှိတရားတွေအရာထင်ဖို့လက်ကျန်အချိန်တွေကိုငါစောင့်နဲ့ထွင်းနေတော့တိတ်ဆိတ်မှုရဲ့ပြားဟာငါနေကြပန်းတွေတဲကရွာတွေမီးရှို့ခံနေရပြီလို့လာပြောတယ်ကိုနိုင်မြေပဲစားလှော်အနံ့နဲ့လွန်ခဲ့တဲ့အနှစ်30ကပြည်တော်အေးရုပ်ရှင်ယုံအနံ့တွေကိုငါရတယ်ငါဖယ်ထုတ်ပစ်တယ်မိโกနှံ့တွေကိုနာယီပေါင်းများစွာအိတ်ဆက်ရင်ငါထက်ရ
နေကြစစ်ခွန်တွေစီကအတန်တွေဟာအမှောင်ကိုကျိုင်းကောင်တွေသဖွယ်စားတောက်ကြတယ်အဝေးပြေးကားဝမ်ဘိုက်ထဲကဖျားဆင်းထုတော်ဟာကြက်သွန်ပြူအိတ်တွေနဲ့ပြိနေတာထက်မြင်ရတယ်ငါကယ်ဖို့ကြိုးစားတယ်ကားကြီးကထွက်သွားတယ်လက်ပစ်ပုံးမဟုတ်ဘာမဟုတ်နနက်သီးအိတ်တွေပဲကားကြီးကနေပူထဲမှာထားခဲ့တယ်မိထဲမှာရွှေရောင်ဘဲငန်းတွေဟာကူးခတ်နေတယ်ရွှေရောင်လူသားတွေမိတော့တွေနဲ့ထွက်လာတယ်လေချောင်းနဲ့ဥနှောက်တွေထဲမှာကန္နာယစူးပင်တွေနဲ့ငါဟာရေစီးသံတွေကိုခြေရာခံလို့မိမလောင်ပေမဲ့ငါဟာမသေးမရှင်လက်တွေနဲ့ငါလက်ဟာနီရဲတဲ့ချော်ရည်တွေထွက်ကြလို့အခြားသောຫນွေဥရဲ့လက်တွေလိုအတွင်းခံဘောင်းမီတွေချွတ်ပြီးစစ်ခွေးတွေပါဇက်ကိုလိုက်လံပိတ်ဆို့တုတ်တင်နေတယ်ပြည်တွင်းစစ်ရဲ့သွားတွေကိုစစ်ဖက်နဲ့ကြိုးတွေနဲ့အမြင့်ပြတ်ဆွဲနှုတ်နေကြတယ်ကျွဲနွားနဲ့တိုးတွေစိတ်တွေဟာမသိမရှင်စစ်သားတွေပေါ်မစင်စွန့်ကြသေးတွေနဲ့ပန်းကြလို့တနေ့မှပြန်ပြောရမယ့်အကြောင်းတွေနဲ့ဗန္ဒာဘင်တွေဟာသွေး6ရောင်ရွက်သေးတွေကိုမြေမှာပုံအောပြီးຫນွေဥပိုင်းအိတ်မက်ကိုမက်နေသလိုငါဟာလဲမက်လို့ပေါ့ခိုတကောင်ဟာနောက်ထပ်ပြန်စရာမလိုတော့တဲ့နေ့စီနောက်ဆုံးပဲစစ်လေးကိုကြိုက်ချီထပြန်သွားတယ်ပဲစစ်လေးဟာတနေရာမှာပြုတ်ကျပြီးစစ်ကြီးပြီးသွားကြောင်းကိုဖြတ်ခနဲငါကြားလိုက်ရသလားလို့ PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။